2022ခုနှစ်ဖေဖော်ဝါရီလ23ရက်နေ့ဟာမြန်မာနိုင်ငံရဲ့လွတ်လပ်ရေးဖခင်ဗိုလ်ချုပ်အောင်ဆန်းရဲ့68ရက်မြောက်မွေးနေ့ဖြစ်တဲ့အပြင်မြန်မာနိုင်ငံရဲ့ကလေးများနေ့လည်းဖြစ်ပါတယ်အဲ့ဒီဖေဖော်ဝါရီလ23ရက်နေ့မှာရွှေပြည်သာအမေအိမ်ပညာဒါနအကြောင်းမှာကလေးငယ်တွေကိုအာဟာရကျွေးမွေးခြင်းနဲ့ဗလာစာအုပ်လှူဒန်းခြင်းတွေကိုအမေအိမ်စာတင်ကျောင်းကဆရာမကြီးဒေါ်ငိမ့်တင်ကဦးစီးပြီးပြုလုပ်သွားခဲ့ပါတယ်။အမေအိမ်ပညာတင်ကျောင်းကကလေးတွေကြိုးဒီနေ့ကျမတို့ကစာအုပ်တွေကျောင်းတော့စာအုပ်တွေ6ပေါင်ကျင်းပေးတော့အဟာရကျွေးနဲ့သူတို့ရဲ့ကျမကြီးတွေကိုစစ်ဆေးပေးမယ်လို့ဒီခေါင်းကြီးတွေလုပ်ပေးမှာဖြစ်ပါတယ်။ဒီကလေးတွေရဲ့အဟာရဆိုတာလေကျမတို့ကကြာခဏကျွေးပေးမှကလေးတွေအတွက်အဟာရပြည့်စုံမှဖြစ်လို့ကျမတို့ကျွေးပေးရခြင်းဖြစ်ပါတယ်။နောက်ဆောင်ကျောင်းသုံးဆောင်တွေနဲ့ပတ်သက်တော့လားသူတို့မှတော်တော်ချွတ်ချွတ်ငယ်ငယ်လေးကိုမြင်ရတဲ့အကြောင်းကျမတို့ကဒီကျောင်းသုံးဆောင်ကိုဝင်ရပေးခြင်းဖြစ်ပါတယ်။ဒါအပြင်ကလေးငယ်တွေကိုဆရာဝန်တွေနဲ့စနစ်တကျကျမကြီးစစ်ဆေးမှုတွေကိုပါပြုလုပ်ပေးခဲ့ပါတယ်။ရွှေရေလောက်ရတဲ့ရေချက်ကတော့ကျမတို့ရှင်းပြီးသားမှာဆိုလို့ရှိရင်ရှင်းဆက်ရနံပါတ်လည်းများပါတယ်။များတဲ့အခါမှာကျမကြီးနဲ့ပတ်သက်လို့လည်းကလေးတွေအတွက်ဟိုတော့လောက်ငါငါလုပ်ပေးနိုင်တဲ့ဘူးကမရှိဘူးပေါ့နော်။မရှိတဲ့အခါကျတော့ကျမတို့မိအင်းလာဆိုဟိုလုပ်ပေးရတဲ့ကိစ္စဖြစ်ပါတယ်။ကျမအခုလိုပေါ့နော်ဒီရေကိစ္စကြီးနဲ့ပတ်သက်လို့ကျမဆောင်ရွက်ပေးနေရတာဆိုလို့ရှိရင်ဒီကလေးတွေအတွက်ဒီရွှေပြည်သားအမေအိမ်ပညာဒါနကြောင့်မှသူငယ်တန်းမှအထမတန်းအထိကလေးငယ်အယောက်80ကျော်ကိုအခမဲ့ပညာသင်ကြားပေးနေတယ်လို့လည်းသိရှိရပါတယ်ခင်ဗျာ။